အကွက်မှတ်တဲ့အနေနဲ့တော့ပြောတော့ဇကာထဲမှာတော့အလိုမတည့်တဲ့တငယ်ချင်းတယောက်ပေါ့နော်ဒါပေမဲ့အထဲမှာတော့မောင်နှမလူဆိုတော့စီစီလုံးလုံးပြပြရှင်းရှင်းပါပဲJao lai tai Mim mi sao li tei cha de ke Chen no ne Ni chen ge Mi ye na ma ni dong ne Di che ma character le yan tu tin la si da chang ne khat ti di ne sia yi lou de swa le swa de ta kon ma khan yi bian pi lo bian ho tin la yan ni phit ni cha da so a lo character phit pho twat ka သူတို့အဲ့လိုဟိုအပြင်မှာဒီရိုက်ကူးလေးလုံးနေတဲ့အချိန်မှာလေသူတို့အဲ့လိုလိုက်ဆာရတာပေါ့လိုက်ဆာရတယ်သူတို့လည်းလိုက်ရန်ဖြစ်တယ်ဆုံးဆမ်းရှိမြဲတည်ရှိနေမယ့်ရာကဘာများလဲဒီမေကွန်လေးကိုစဉ်းစားကြည့်တော့ခြားခြားလေးခြေလေးတွေလားဆက်ကြောင်လားကြည်လားချစ်ဆိုတာများလားအိုတွေးမိတော့လေကိုတတော်ဖြေကစိတ်ခရီးပဲပေါ်သူဒါနာမရှိရင်တော့ပါဆုံးချက်တွင်ဖြစ်နေမှာစိတ်ခရီးကိုရဲ့ခွာကြည့်ကိုလင်းလာစေတဲ့ခရီးခန္ဓာကွာခုကိုဖန်ဆင်းရှုံးနေပြီအမြတ်ပါပေးတဲ့အာမခံစိန်ရွှေရတနာလက်ကားဆိုင်ကြီးစိန်ဟေခရီးဆုံးစားမဲ့ထောင်ရောင်ရဲ့ဒီရှိနေမယ်ရာဒီစိန်ဟေခရီးဘာယူမယ်မီအဒီကားကတော့ romance ဟောပေါ့နော် romance comedy လည်းဟုတ်မှာ fancy လည်းဟုတ်မှာပေါ့ပေါ့ပေါ့ပါပါနဲ့အားလုံးလည်းဟိုအဲကိုရီးယားလိုလိုယူရီးယားလိုလိုအဲ့လိုပုံစံလေးပေါ့ကာလာလေးတွေအစားပြီးတော့အထက်က plot လေးတွေအစားအဲ့လိုပေါ့ပေါ့ပါပါနဲ့အဘဝအမောတွေပြည့်မဲ့ကာလီလို့ထင်ပါရှင် romance comedy လေးပါအရင်မိုက်ပါတယ်အရင်ဟိုဘယ်လိုပြောမလဲပေါ့ပေါ့ပါပါနဲ့တကယ်ဟာတဖြစ်စီမဲ့တငယ်ချင်းမျှပေါ့နော်တငယ်ချင်းမျှမတည့်တဲ့တငယ်ချင်းမျှလုံးဝဟာတဖြစ်စီမဲ့ဒါလေးပါအရင်ပေါ့ပေါ့ပါလေးနဲ့အရင်မိုက်ပါအကွက်မတဲ့အနေနဲ့တော့ဟိုလေခေတော့တကယ်မောင်အထဲမှာတော့မောင်နှမဟိုဇကာထဲမှာတော့အလိုမတည့်တဲ့တငယ်ချင်းတယောက်ပေါ့နော်ဒါပေမဲ့အထဲမှာတော့မောင်နှမလို့ဆိုတော့စီစီလုံးလုံးပြပြွှင်ွှင်ပါပဲအဲဒီကားကအထူးထူးခြားခြားဆိုရင် romance comedy ပဲမဲ့တော်တော်ပင်ပန်းပါတယ် drama တွေထက်ဟိုကိုပင်ပန်းတဲ့ကားလေးပေါ့နော်အရင်လည်းနှင်းညမပြောင်းရရတယ်စင်းနေလည်းအများကြီးနဲ့အဲ့လိုပေါ့အဓိကဇက်ဆောင်ကနှစ်ယောက်ဖြစ်နေတဲ့ခါကျတော့စင်းရလည်းတူတူလောက်ပဲအများနဲ့လည်းစုံနေတဲ့ဟာဆိုတော့အဲတော်တော်ပင်မန်းရယ်ပေါ့နော်ပင်မန်းပင်မယ်လေပျော်ကြကောင်းပါတယ်ပျော်ကြကောင်းတယ်ဆိုတော့ဘာလို့လဲဆိုတော့ဟိုပေါ့ပေါ့ပါပါနဲ့ဟိုဟိုကုမေလင်းလည်းလုံးလို့ရတယ်လေဟိုပြီးတော့ဟိုမခေးကလည်းစသူနဲ့စတွေ့ရတဲ့သူကအရင်ဟိုအထာမရှိဘူးပဲရီပါလေတိတ်မများဘူးအဲသူနဲ့တစ်ခါမှရိုက်ကူးရေးမစုံဘူးနော်အဲဒီကားမှပထမဆုံးစုံတယ်ဒါပေမဲ့စုံတဲ့အချိန်မှာproduction preparation နှစ်ခါလုပ်တယ်နှစ်ခါလုံးပထမတွေ့တွေ့ချင်းမှာပဲအမကြီးဒီလိုလှုပ်လိုက်မယ်เนาะအေးဟုတ်တယ်ဒီလိုလှုပ်လိုက်သူဟိုဘယ်လိုပြောမလဲအထာမရှိဘူးတောင်းတောင်းညှိနေတိုင်းပုမလင်းလင်းလှုပ်လို့ရပြီးတော့ဒီကားကကျွန်တော်တို့ character ကဟိုတငယ်ချင်းနှစ်ယောက်ကအမြဲတမ်းရန်ဖြစ်နေတာအမြဲတမ်းတတ်နေတာဆိုတော့ပေါ်ပါပြီးတော့ဟိုအခင်မင်းရင်းနှီးနေမှာပွင့်လင်းနေမှာရမှာဆိုတော့ तू ကအဲ့လိုပွင့်လင်းနေစိတ်သဘောထားလည်းကောင်းနေဆိုတော့ကြာရအရင်ဆင်ပြေပါတယ်ကျွန်တော်အရင်ကြည့်အခုပြန်ကြည့်ရရှိမှာအရင်ကိုယ်ကိုအရင်အားရပါတယ်ဒါမင်းနာရောင်းလိုက်တိုင်းမင်းမျက်စောင်းလေးသိကြတကယ်ချင်းနော်နေမင်းချင်းကေမင်းရဲ့နာမနေတော့မင်းZo, chimiro lezo, nae nelonga,
ဲ့ကိုအောင်နမရီလိုပဲအမြဲစားနာနေရပေါ့နော်ဒီရိုက်ကွဲမှာဆိုလို့ရှိရင်လည်းပြီးတော့ကင်းတော့အလုံးလုံးတယ်ဆိုပေမဲ့ဟိုအရင်အလုံးဆိုတဲ့ stress မျိုးမရအောင်ပေါ့နော်လုံးတဲ့ချိန်မှာလည်းပျော်သွားတယ်အလုံးမှာပျော်နေဖို့အရေးကြီးတယ်ဆိုတဲ့စကားလို့ပေါ့ကင်းတော့အလုံးမှာပျော်နေကြတော့အရင် stress မရှိပဲနဲ့ပြီးတော့ရှင်ရှင်လေးပေါ့အထောက်အချိုင်းဆိုလဲအမောင်လေးလိုပဲပေါ့နော်အဲ့လိုမောင်နမရီလိုပဲတယောက်နဲ့တယောက်ကိုင်းချုံမီချုံပိုင်းလေးပေါ့အဲ့လိုအပြန်လှန်လေးတွေအိုက်တင်လိုအပ်ချက်ပေါ့ထားပါတော့အဲမှာလူလူဆက်ဆံရောအားလုံးစိတ်ပြည့်နေပြီးဆုံးတဲ့ကားလေးပါရှင်ລະເບງຫັ້ນຈະເຈົ້າເຈົ້າດີກາອັນເດີ້ດີຕັ້ງກောက်ໄລດາບໍ່ຫມໍເຈົ້າອະສາລົງອາຍາຍກູ້ຍີ້ຕະຄຸນະອ້າຍສະເບງກောက်ໄລດາຍແມ່ດີກາຍ້າຍແມ່ເຊິ່ງມາສະເບງປົງຊັນຊ້າຍຫຍັງກ້ອງບໍ່ລະສຸດຢູ່ຕາຍມິນທີ່ປີ້ລົງມາກູ້ກູ້ດີສະເບງປົງຊັນແນ່ເບຍ້າຍໄລບໍ່ແມ່ດີສະເບງປົງຊັນແນ່ເບດີຄາຣັກເຕີໂຫໂຫໄລແມ່ຖິ່ນແນ່ບໍ່ເນາະໄລແມ່ຖິ່ນແນ່ຍ້າງອະເລົ່າជីໄລແມ່ສຸດຢູ່ດີສະເບງແນ່ຍ້າຍຜິດຕໍ່ວ່າປີ້ລົງອະລົງໂຫဒီထဲမှာ character လည်းအရင်ဟိုတင်မလားစီစာကြောင်းနဲ့ခတ်တီတီနဲ့ဆရာကြီးလုပ်တယ်စွာလဲစွာတယ်တင်မလားတခုံးမခံပြန်ပြီးတော့ပြန်ဟိုတင်မလားအရင်နေဖြစ်နေကြတာဆိုတော့ဟိုအဲ့လို character ဖြစ်ဖို့အတွက်ကသူတို့အဲ့လိုဟိုအပြင်မှာဒီရိုက်ကူးကြီးလုံနေတဲ့အချိန်မှာလည်းသူတို့အဲ့လိုလိုက်စားရတာပေါ့လိုက်စားရတယ်သူတို့လည်းလိုက်ရန်ဖြစ်တယ်တင်မလားအဲ့လိုကြိုးစားတာတော့အဲ့မှာလည်းတကယ်ပြူကြီးပါဂျိုင်းညီတော်ကလည်းတကယ်ပြူကြီးပဲပေါ့နော်ဟိုသူကဟိုဇညောကလည်းပြောပါတယ်ခေးကိုကြည့်ပြီးတော့ရေးထားတာပေါ့နော်ဒီ character တွေကဆိုခေးအတွက်ကတော့အရင်တော့မခက်ခဲဘူးဟို physical ဘိုင်းဆိုင်ရာပဲဖြစ်ဖြစ်စိတ်ဘိုင်းဆိုင်ရာပဲဖြစ်ဖြစ်အကုန်လုံးသေချာလေ့လာပြင်ဆင်ခဲ့တယ်ပေါ့နော်ပြီးတော့ script ကလည်းမတိုင်ခင်မှာကြိုရရဲဆိုတော့ခေးတို့ pre-production လည်းလုပ်ခဲ့ရတယ်ဆိုတဲ့အခါကျတော့ဟိုတိတိကျကျလေးပြင်ဆင်နေရတယ်အဝတ်အစားရော makeup ရောစိတ်ဘိုင်းဆိုင်ရာအားလုံးပြင်ဆင်နေရတော့အားရပါဘူး။ဟိုကရိုက်တဲ့အချိန်တော့စွန်တော့မယ်။သူကစွန်တော့မယ်။အဲ့တော့ဒီကားလေးကိုကြည့်ရတဲ့လူလည်းများများကြည့်ပြီးသားဒါဆိုရင်ရနိုင်ကောင်းလို့။ရိုက်တဲ့လူတော့ရသွားကြည့်တဲ့လူလည်းရနိုင်ကောင်းပါလား။ကောင်လေးတွေကမစွန်တာတော့မဟုတ်ဘူးကောင်လေးတွေကကြတော့စဉ်းစားရတယ်ယောက်ျားလေးစဉ်းစားယောက်ျားလေးတော့ပို့ပြီးတော့စဉ်းစားရတယ်ဟုတ်တယ်မိန်းကလေးတွေကကောက်ယူလိုက်လို့ရတယ်ယောက်ျားလေးတွေကြတော့အာဘယ်လိုပြောရမလဲဟုတ်တယ်တာဝန်ယူရမယ်သူများသားသမီးကိုယူပြီးရရင်တာဝန်ယူရမယ်တင်းနှောင်းနဲ့နဲ့ထားရမယ်သိလားကိုတကြောင်တိတ်ခါကြခြင်းအဲစိတ်ဆင်းရဲခြင်းမရှိအောင်ထားရမယ်ဆိုတော့အစစအရာရာကိုစဉ်းစားရတယ်တေချာပြီဆိုမှယူရတယ်အဲ့တော့ကျွန်တော်တို့ကယောက်ျားလေးတွေပို့ပြီးတော့စဉ်းစားရတယ်ကျွန်တော်တေချာမှကျွန်တော်ထုတ်ပြမှာတေမတေချာပဲနဲ့အဲ့လိုထုတ်မပြချင်လူမျိုးကြီးစင်းတော့ဝင်မှာမဟုတ်ဘူးလူမျိုးကြီးလည်းဖြစ်မှာမဟုတ်ဘူးချင်းတွေမိမတော့ယူမှာချင်းတွေမိမတော့ယူမှာညာကြိုင်းပါကောင်းညာကြိုင်းပါလေယူကြလားဒီလိုပါပဲတူတူပါပဲခဲကိုဇကားရည်လည်းပေးရိုက်ထားတယ်ပြီးတော့တချို့ဟာလေးတော့နည်းနည်းဟိုစီစစ်တာပေါ့နော်ပြန်ပြီးတော့လက်ခံရမယ့်ဟာလေးပြန်စီစစ်တယ်ဆိုတော့ဟိုအိမ်တော်တဲ့ဘဝနဲ့ဒီလူမျိုးဘဝနဲ့တော့တိတ်ချမ်းတာပါပို့ပေးထားလားစိတ်ချမ်းသာတယ်အဲ့လိုအရင်တော့ကလိုက်လေးရှိပါတယ်အခုတော့သူလည်းဟောမြူမြင်းကလည်းလိုက်လေးရှိတယ်တစ်ခါတလေလိုက်တယ်လက်စင်းလေးဆိုရင်တော့ထားခဲ့တာပေါ့စင်ကနဲ့ဗရနေကြတော့ဘယ်လိုပြောရမလဲနည်းနည်းပပတော့ကွာတော့ရှိမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီစိမ့်နေရောပေါင်ဖက်ကြတဲ့ခါကျတော့ညယူပါတယ်ရှိတာပေါ့တချို့ကိစ္စတွေအဲကိုမကြိုက်တာသူမကြိုက်တာအဲ့လိုမျိုးတွေတော့ရှိတယ်ဒါပေမဲ့အဲခုမှဒါရယောက်ျားယူတော့အားကိုးစရာလည်းရှိလာတယ်ကိုချစ်တဲ့လူတွေပြီးနာမှရောက်လာတယ်ဆိုတော့အဲជីနူးမှုတစ်ဖက်ညယူပါတယ်တစ်ဖက်ပေါ့အားနားလည်ပေးပါတယ်သူကိုယ်တိုင်တော့မှတချို့ရိုက်ချင်တာလေးရှင်းပြောပါညာပြောပါတယ်အာကြံပေးတာကျတော့ဟုတ်ဘယ်လိုပြောမလဲအာသူကကျတော့စီဝိုင်းလိုင်းဆိုတော့လေစီဝိုင်းလိုင်းဆိုတော့စီဝိုင်းနဲ့ပတ်သက်တာပေါ့ဘယ်လိုလေးဈေးနှုန်းအညီနိုင်လေးတွေပေါ့ဘယ်လိုဆိုရင်တော့ဘယ်လိုရှိရဲပေါ့ခင်ဗျအရင်အာနာတက်တာအရင်အာနာတက်တော့အဲ့ပုံမှာမျောသွားတဲ့အခါမှာသူကပြန်ထိန်းပြရလို့လေးရောရှိပါတယ်ကျော်ကောင်းပါလေအားကြပါလေစပြီးတော့ဒီကားစရိုက်ထဲကသူကအဲ့ချိန်မှာယူတော့မယူရသေးဘူးလေဆိုတော့ကားရိုက်တဲ့ချိန်မှာသူကလည်းသူဟိုဘယ်လိုပြောမလဲသူရဲ့ချစ်သူသူရဲ့မျိုးသားကိုသူအရင်ကယူဆိုင်တဲ့အရင်ချစ်တယ်ဟိုကလည်းသူအရင်ချစ်တယ်ဆိုတော့အဲ့လိုအားကြပါတယ်ဒီကားလေးပြန်ကြည့်ရောဆိုတော့ဒီကားလေးမှာခင်ဗျဒီကားနဲ့ပဲချိန်ကုန်နေတာဆိုတော့လေအဲ့တော်တော်များသူ့ကိုလည်းချိန်သိမ့်မပေးနိုင်ဘူးပေါ့နော်ခင်ဗျဒီမှာပဲရိုက်ခွင့်ရေကိုမောင်းတော့ရင်းနေပဲအတူတူဟိုအလုံးလုံးနဲ့ဖြတ်သွားချောင်းသူကလည်းစိတ်ရုံလုံးနေလို့ဆိုတော့မအားကြအများပါဒီကားလေးမှာအမတ်တရားဆိုတော့ဒီကားလေးကလူတွေနဲ့ပြန်ဆုံးအဲ့မတ်တရားပြန်ဆုံးရအောင်ရှိပါတယ်စကားမတ်တရားလေးကအများကြီးပါပဲပြောစရာလည်းကောင်းတယ်ဟိုလွတ်လပ်ပေါ်ပါတယ်ဟိုသူ့ဆိုရင်အဲ့လို
လိုက်အနိုင်ကျင့်နေတာခြေအိတ်တွေလည်းငားတယ်ပြန်မပေးဘူးပြန်လာလက်တွေလည်းလိုကင်နေနဲ့ဆွဲဖြဲတာတော့ဘာလို့သူလဲဆင်းလိုက်တယ်ဆိုအရင်ကဒီလိုကင်မှာဒီနှောင်းချောင်းလိုဖြဲတာအဲ့အပေါ်ကနေပြီး idea မလိုလုံးဝမသိဘူးအမှန်တကယ် razor လုံးနေရင်လည်းသူနဲ့စနေရင်အဲ့လက်ကအမလက်ကိုကျွန်တော်ဆွဲဖြဲလိုက်မယ်တော့ဆိုပြီးတော့တကယ်ရိုက်လဲရိုက်ကောမူပါပြီးတော့တကယ်ဒီဆွဲဖြဲပြစ်တာလူကဒီမှာမျက်နှာကြီးပြက်နေရှင်။အာနည်းနည်းလိုသေးတယ်။ဘာလို့ဆိုတော့အခုမှ20ကျော်ပဲရှိသေးတယ်။ကျွန်တော်တို့ကငယ်သေးတယ်ဆိုတော့မယူသေးဘူး။မကြမီလားမင်းရော။ဟုတ်ကဲ့။အဲဒီကားလေးရဆိုလို့ရှင် dating app ကိုလည်းဒီနောက်ပိုင်းပို့ပြီးတော့တွေ့နေတဲ့သုံးလာကြောင်းလည်းလို့ထင်ပါတယ်။ခေတ်ကိုဒီကားလေးကိုကြည့်ပြီးတော့ပေါ့နော်။တချို့ကျတော့လုပ်ငန်းခွင်မှာအချိန်မရှိဘူး။ချစ်သူရှာဖို့အချိန်မရှိဘူး။ date လုပ်ဖို့အချိန်မရှိဘူးဆိုရင်အော် Facebook ဆိုလည်းမျိုးမျိုးသုံးကြရရှိရလေတချို့ကအလုပ်အတွက်သုံးတယ်လူကြီးအတွက်သုံးတယ်အချစ်ရေးတဲ့သုံးတယ် dating app ကကြာလုံးဝအချစ်ရေးသီးသန့်ဆိုတော့နောက်ပိုင်းမှာ dating app တွေကိုပြန်ကျင်လာမယ်ပြီးတော့ဒီကားလေးချမလို့ပေါ့နော်မစွန်သေးတဲ့အပြူအမူတွေလည်းစွန်လာမယ်လို့ပြောလဲမှာအဲ့ဒါကြောင့်ဒီကားလေးကိုဆက်ဆက်ဆောင်ကြည့်ပေးပါဦးနာမင်းနာရောက်လိုက်တိုင်းမင်းမျက်စောင်းလေးသိမ့်ချာတကယ်ချင်းနော်Mention gay Me and I'm a need on me ပြီးတော့ဟိုကြည့်နေကြအဲ quality ရောဟိုဘယ်လိုပြောမလဲကားရဲ့ quality ရောဇက်ရောအဲကျွန်တော်တို့စူးစမ်းထားတာလေးတွေကဟောအားလုံးထက်နည်းနည်းလေး꽌ထွက်နေလိမ့်မယ်လို့ခြုံကြည့်ပါတယ်အဲအဲ့တော့ဟိုဘယ်လိုပြောမလဲဒီ director ကိုပြဖြိုးနိုင်တယ်လည်းအရန်တော်ပါတယ်သူအရန်စူးစမ်းထားပါတယ်ကျွန်တော်လည်းသူ့ရဲ့စူးစမ်းမှုနောက်ကိုလိုက်ပြီးတော့ကျွန်တော်တို့ပြင်ဟိုပို့ပြီးတော့တိုးတက်လာတာလေးရှိတယ်ပို့ပြီးတော့တင်ယူရတာလေးရှိတယ်သူစ조사ဦးနောက်ကိုလိုက်ပြီးတော့ကျွန်တော်တို့အကောင်းဆုံးစ조사ထားပါတယ်အဲ့တော့ပြိသက်ကြိုက်မဲ့ကားလေးတကားဖြစ်လိမ့်မယ်လို့ယုံကြည်ပါတယ်နော်အဲ့တော့အားလုံးဒီကားလေးကိုကြည့်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးကြပါဦးလို့မဟာ application မှာဒီ January လထဲမှာပဲထုတ်လွှင့်ပြသမှာဖြစ်ပါတယ်စောင့်မျှော်ကြည့်ရှုအားပေးကြပါဦးအဲတိတ်တော့မတွေးပြကြဘူးနော်တိတ်လည်းမတွေးပြကြအရင်တော့ဆရာပြကြဒါပေမဲ့ပြန်တွေးလိုက်တိုင်းနည်းနည်းတွေးနေမောင်နှမတွေငွေချင်းတွေလို့ပဲစားတွေ့တယ်ကသူနဲ့ကအဲ့လိုမောင်နှမတွေလို့ပဲဘာမှအများကြီးစကားကြီးလည်းအများကြီးပြောနေစရာမလိုဘူးဗျာဟိုလူတယောက်နဲ့တယောက်နဲ့ကဟို chemistry မေးဖို့ဆိုတာယူသားပွင့်လင်းနေဖို့လိုတယ်အမအစတွေ့ရဲသူကစိတ်ရင်းလဲကောင်းတယ်ဟိုစကားပြောရလဲပွင့်လင်းတယ်ဘာမှစိတ်ထဲမှာအထာမရှိဘူးဆိုတော့သူနဲ့ကတကားလုံးလဲပြောစရာကောင်းတယ်အလုံးလောက်ကလည်းအရင်အဆင်ပြေတယ်ဟုတ်ငယ်ပေမဲ့တော်ရပါတော့ဒီခေတ်တို့ကြတော့အများကြီးမင်းသားရဲ့အများကြီးနဲ့လည်းတွေ့ရတယ်သူဆိုရင်တခါလေးကျတော့ကလေးလိုပဲအဲ့လိုပြောသလိုပဲနေတာသူပြောသလိုပဲနေဒါပေမဲ့အဲ့ဟာတကူကကောင်းလာကြတော့ရိုက်ကွန်းမှာသူ့ကြောင့်ဝင်ပြရတာကြီးများအပါညာအဲ့လို campaign ရတာပါညာမရှိဘူးပေါ့နော်ရိုက်ကွန်းမှာလည်းလို့ cameraman တွေရောအားလုံးနဲ့အဆက်ဆက်ရအဆင်ပြေအောင်နေရပေါ့နော်နေတော့ခါကျခေတို့ညောင်းကလည်းတိုက်နေနေဆင်တာပေါ့ဆင်တော့ဟိုပေါင်းလို့ရတယ်ပေါ့ပေါင်းလို့ရရင်ပချင်းမြင်ရ AC ပဲပေါ့အဲ့လိုတိုက်နေဟာပြင်းထောက်ဆိုင်ကတောက်ချက်ပဲတောက်ချက်ဒီထဲမှာအဲ့လိုအဲ့ scene ပါတော့နည်းနည်းကိုယ့်ကိုယ်တော့ပြန်ရှည်မိတယ်ပေါ့တောက်တယ်ဆိုတော့အမြဲတမ်းမတောက်ပါဘူး။မြဲမှာတစ်ခါလေတငယ်ချင်းတွေနဲ့တွေ့ရင်တော့တောက်တယ်။အမောက်အမောက်ဒီညအမောက်ပဲ။သူ့လိုပဲ။ခင်းနဲ့ခင်းတို့ပေါ့နော်။တောက်ဆိုင်တို့တော့တင်းတစ်ဖွဲ့လုံးတည်ဆောက်ထားတယ်။ချင်းပြီးတော့လဲဆွတ်ဆိုရဲဇလန်းတွဲလေးပေါ့နော်။အဲ့ဇလန်းတွဲလေးကိုဟာ application မှာအဲ January 17ရက်နေ့မှာစပြီးတော့ပြန်မှာဖြစ်ပါတယ်။ဆက်ဆက်ဆောင်ပြီးတော့မိဖို့အသိပေါ့ကျွန်မရှင်။